လူမှုအခြေပြုအခမဲ့ဖျားနာကုဆေးခန်းဖီဘာကလင်းနစ်ဆေးခန်းတို COVID ့ကိုမကွေးမြိ व व ု့ဂရုဏာရှင်များနှာယေးကူညီမှုအသင်းမှမေလ28ရက်ကစတင်ဖွင့်လှစ်လိုက်ပါတယ်။ Covid-19 ကာလမှာဖျားနာနေတဲ့သူတွေကိုကုသရာမှာအဆင်ပြေနိုင်အောင်ပြင်ပမှာရှိတဲ့ဆရာဝန်တွေစေတနာဝန်ထမ်းတွေစုပေါင်းပြီးဒီဆေးခန်းလေးဖွင့်လှစ်လိုက်တာလို့မကွေးဆေးတက္ကသိုလ်ပအောင်ခကျောင်းဒေါက်တာထေးလာကပြောပါတယ်။တကယ်လို့ Covid-19 ရောဂါပိုးရှိသူပ완လာခဲ့ရင်လဲရောဂါကုစက်မှုမရှိအောင်စနစ်တကျစီမံထားတယ်လို့ဆိုပါတယ်။ အခုလိုကာလမှာအပြင်ဆေးကန်းတွေပိတ်ထားတာကြောင့်ပြည်သူတွ उ, ေကိ उ, ုအလွဲတကူကုသပေးနိုင်အောင် social distancing စနစ်နဲ့ covid-19 ရောဂါကာကွယ်ရေးအစီအမံတွေပြုလုပ်ပြီးဆေးကန်းဖွင့်လှစ်ပေးထားဖြစ်ပါတယ်ဆေးကန်းကိုအပတ်စဉ်တနင်္လာကြာသပတေးစနေနေ့တွေမှာဖွင့်လှစ်မှာဖြစ်ပြီးဆရာဝန်တူဆရာမတူချက်ချင်း3ဦးနဲ့အရန်မိသားတက်ဖွဲ့ဝင်3ဦးတာဝန်ထမ်းဆောင်ကြမှာပါရှင်